อารมณ์เป็นงาว่าที่ดูมันน่ะป้ายเฉยมากที่อลุตัวได้เฉยมามันน่ะซอๆถ่าพี่รอลงงานเวงโหตะหน่ายแล้วจุถั่วบ่เนาะจุถั่วพี่กูโดกูก้องจ่อตะเอาตัวพี่เนี่ยดาลิจิงานกูว่าเว้ยจำมาไอ้ด้วยลิจิงานตะคู่ก็ดีแต่นี่กูพี่ไล่ตาวะ ပြီးတော့ရန်ကုန်မှာနေတဲ့လူတွေလည်းဒီလူကူကောင်းကျော်တရားတွေကိုအတုံးပြုဖို့အတွက်တိုက်တွန်းလိုပါတယ်အရင်ဒီဖေဖော်မှာပေါ့နော်တခါတပ်ပုံတပုံတွေ့ဘူးရဲ့ဒီအလုတ်စင်းကြိမ်မျိုးပေါ့အလုတ်စင်းကြိမ်ဆိုတော့ဘတ်စကားမတိုင်ဘူးဒီခရီးတဲ့တွေကစောလင်းစွာရောက်ချင်ကြတယ်အိမ်အရင်ပြန်ချင်ကြတဲ့ခါကျဒီလိုလမ်းပေါ်ကနေပဲအလွယ်တကူကူးကြတယ်ပေါ့နော်လူကူကောင်းကျော်တရားပေါ်ကကူးတယ်လူကတယော
အဲ့ဒါကိုဒီဖုန်းနဲ့ပဲတယောက်ပေါ့တယောက်ကခြိုက်လိုက်တာအဲ့ပုံလေးကတော်တော်ကြီးကိုဒီ Facebook မှာပြန့်နှံ့သွားပါတယ်ကက်ရှင်မျိုးမျိုးတက်ပြီးတော့တက်ပြီးတော့ကိုယ့်ရဲ့အတွေးအမြင်တွေကိုရှင်းကြပါတယ်တင်ကြပါတယ်နှမ့်မိကြမယ်ထင်ပါတယ်เนาะအဲ့ပုံလေးအဲ့တော့ကျွန်တော်တို့လူကူးကုန်းကြော်တရားတွေကိုကျွန်တော်တို့ရှောက်ဖို့လိုတယ်အခုတို့လူနေတယ်ပေါ့ဒီတရားကြီးတွေတိတ်ဆိတ်နေတာကဒါစာကြည့်တိုက်ကိုတော့ခတ်ထားတာနဲ့တူပါတယ်ဒီလူကူးကုန်းကြော်တရားပေါ်များများအသုံးချရမှာဖြစ်ပါတယ်ကျွန်တော်တို့ခရီးသွားပြည်သူတွေရပါเนาะဒါဟိုလူတယောက်တို့ဒါအလွယ်ကူတာပေါ့နော်ဒါသူတို့လူကြီးတယောက်ဆိုနော်ဒါနော်ဒါသူတို့အပြစ်ပြောတာမဟုတ်ပါဘူးဒါကျွန်တော်တို့အားလုံးမှာတာဝန်ရှိပါကျွန်တော်ရှင်းချင်းမြင့်ရမှာပါကျွန်တော်တို့အားလုံးမှာတာဝန်ရှိပါတယ်အခြေခံလူတန်းသားရောအကုန်လုံးရှင်းချင်းမြင့်ရမှာဖြစ်ပါတယ်သူအခုဆိုကူးလို့မရဘူးတိလားအနေရောင်များသေးတယ်တကယ်ဆိုရင်လေဒီလူကူးပေါင်းကြော်သတာပေါ့တက်လိုက်တဲ့အချိန်ကိုသူလူကူးပေါင်းကြော်သတာပေါ့တက်လိုက်မယ်ဆိုရင်သူလောလောဆယ်ဒီနားလောက်တော့ရောက်ပြီတော့ဒီလိုနေရာလောက်တော့ရောက်နိုင်တယ်အခုသူကူးသွားတယ်ဒါသူ့ကိုကျွန်တော်အပြစ်ပြောပြီးရိုက်တာမဟုတ်ဘူးနော်ဒါဗီဒီယိုရရင်နဲ့ဒါမမျှော်လင့်မယ်တွေးလို့ကျွန်တော်ဆိုလိုချင်တာဒီလိုလူကူးကုန်းကျော်သတားတွေကိုကျွန်တော်များများအတက်စင်လောက်ဖို့လိုပါတယ်ကျမ်းမာရေးလေ့ကျင့်ခန်းအတွက်လည်းကောင်းတယ်လို့စီကံပိုင်းအတွက်လည်းကျွန်တော်တို့တိုးတက်ပါတယ်ကျွန်တော်တို့အားလုံးကပြင်ရမှာပါကျွန်တော်လည်းပြင်နေပါတယ်အဲ့ဒါကြောင့်ကျွန်တော်အစီအစဉ်လေးကိုဒီမှာပဲညီကုန်းချုပ်ပြရသည်လူဝဲချက်များရှိသွားခဲ့ရင်လည်းနားလည်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်